ကဘာတော်ကခီးတော်အစီအစဉ်ကိုအခုဒီဆက်ပြီးကြအောင်နားလောင်ရေဟုတ်ကဲ့ပါကုသိန်းထားရှင်ကဘာပေါ်ကစိတ်ဝင်စားစရာအထင်ကရအနေအရရင်ကျေးမှုအထိတ်မှအဆောက်အဦတွေဒေတာအမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ delay တွေနဲ့တူတူချာချာပြလိုက်တွေလိုမျိုးတွားရောက်လဲပတ်တဲ့နေရာတွေကိုပြောပြပေးနေတာပါရှင်ကဘာတော်ခီးတော်အစီအစဉ်ကနေမဆုမြတ်မွန်နဲ့အတူခီးထွက်ကြရအောင်ပါကဘာတဝမ်းကအထင်ကရနေရအဆောက်အဦတွေထဲမှာလူတိုင်းနှီးပါတည်ကြတဲ့နေရာတစ်ခုကတော့ပြင်သစ်နိုင်ငံပါရီမြို့တော်က Eiffel မျောစင်ကြီးဖြစ်ပါတယ်။ပါရီမြို့လယ်မှာမိုးပေါ်ထိုးထွက်နေတဲ့မျောစင်ကြီးက19ရာစုရဲ့အောင်မြင်တဲ့ဘေးသူကလက်ရာတစ်ခုအဖြစ်နဲ့ဂုဏ်ယူစွာတည်ရှိနေခဲ့တာ1889ခုနှစ်ထဲကပါ။ပြင်သစ်ဒေါ်လာရေးနှစ်တရာပြည့်အထိအမှတ်ပါရီမြို့တော်မှာကျင်းပခဲ့တဲ့ဆယ်ချိန်မြောက်ကဘာကုန်စည်ပြပွဲကြီးအတွက်မီတာ300မြင့်တဲ့မျောစင်ကြီးဆောက်ဖို့ဒီဇိုင်းပြင်ကြတဲ့အထက်မှာပြင်သစ်ဘီတုကအင်ဂျင်နီယာကြီး Gustav Eiffel ရဲ့ Eiffel Company ဒီဇိုင်းကအနိုင်ရခဲ့တာကြောင့် Eiffel မျောစင်လို့နာမည်ပေးခဲ့တာဖြစ်ပါတယ်။1889ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ခြင်းကဒီမျောစင်ကြီးဟာကမ္ဘာမှာအမြင့်ဆုံးအဆောက်အဦကြီးဖြစ်ပါတယ်။အဲ့ထဲကစလို့ကမ္ဘာတဝန်းကကမ္ဘာလှည့်ခီးသည်တွေကြားရေပန်းစားခဲ့တဲ့ဒီ Eiffel မျောစင်ကြီးဟာအခုဆိုလာလေကြသူဧည့်သည်တစ်နှစ်ကို9တန်းလောက်ရှိပါတယ်။မျောစင်ကြီးရဲ့မူလအမြင်က1024ပေဖြစ်ပြီးတော့လက်ရှိအမြင်ကတော့1063ပေဖြစ်ပါတယ်။မျောစင်ကြီးစီလာကြတဲ့ဧည့်သည်တွေအနေနဲ့906ပေအမြင့်မှာရှိတဲ့တတိယထပ်အထိတက်ပြီးတော့ပါရီမြို့ရဲ့ပတ်လည်ရှုခင်းအလှကိုကြီးရှုခံစားနိုင်ကြပါတယ်။ COVID-19 ကရောဂါကြောင့်ယာယီပိတ်ခဲ့ပြီးမျောစင်ကြီးကိုပြန်ဖွင့်တော့ပါရီမြို့ခံတွေတိတ်ကိုဝမ်းသာခဲ့ကြပါတယ်။On est très impressionné, on est ému aussi. Là ça se voit pas derrière le masque mais on se dit. ကျမတို့ဝမ်းလေးသာစိတ်လေးလှုပ်ရှားပါတယ်။နှကောင်းစီးတက်ထားလို့ကျမတို့အပြုံးတွေကိုတော့မြင်ရမှာမဟုတ်ပါဘူး။အခုလိုလူတွေမရှုပ်ဖ ೇನೆ အေးစစ်စစ်လာပြီးတော့ရှုခင်းအလှကြည့်ရတာတကယ်ကိုကောင်းပါတယ်။ပါရီမြို့သူတယောက်အနေနဲ့ Eiffel မျောစင်ကြီးထိပ်ပေါ်ကိုတက်ရတာပျော်စရာပါ။ကျမဒီဘုံနောက်ဆုံးတက်ခဲ့တာ၄နှစ်သမီးတုန်းကလေ။ကျမအမျိုးသားဆိုတခါမှတော့မရောက်ဘူးပါဘူး။COVID-19 ကရောဂါကြောင့်နိုင်ငံတကာခီးသွွားဧည့်သည်တွေပြင်သစ်နိုင်ငံစီကိုအရင်လိုလာမလည်နိုင်ကြသေးပါဘူး။တနည်းကိုဧည့်သည်9တန်းလောက်လာနေတဲ့ဒီမျောစင်ကြီးစီကိုလာလေသူတွေတဖြည်းဖြည်းပြန်များလာလိမ့်မယ်လို့ Eiffel မျောစင်ရဲ့ဦးဆောင်ညွှန်ကြားရေးမှူးကပြောပါရယ်။ Eiffel မျောစင်ကြီးပေါ်ဧည့်သည်တွေတက်နိုင်တဲ့အထက်က3ထပ်ဖြစ်ပါရယ်။189ပေမြင့်တဲ့ပထမထပ်389ပေမြင့်တဲ့ဒုတိယထပ်နဲ့906ပေမြင့်တဲ့တတိယထပ်တို့ဖြစ်ပါရယ်။ပထမနဲ့ဒုတိယဓာတ်တွေကိုဓာတ်လေကားနဲ့မတက်ဘဲလေကားနဲ့လည်းတက်လို့ရပါတယ်။အပေါ်ဓာတ်တွေမှာရှုခင်းအလှခံစားပြီးလို့အမောဖြေအနားယူခြင်းနဲ့ဆိုရင်ပထမဓာတ်နဲ့ဒုတိယဓာတ်တွေမှာစားသောက်ဆိုင်တွေရှိပါတယ်။စတူယန်ပေ1000ခွဲနီးပါးကျဲတဲ့ပထမဓာတ်မှာဆိုရင်နွေရာသီဖွင့်ထားတဲ့ဆိုင်တွေမှာလာစားသောက်ကြသူတွေအတွက်ခြာသာပရင်းနည်းနဲ့တောက်ကြနေတိုင်းမှာ9နာရီကနေ10နာရီအထိ DJ ဖြော်ပြတင်ဆက်မှုတွေလည်းရှိပါတယ်။Du coup, on est venu passer du bon temps avec trois copines à moi. On a trouvé l'événement sur Facebook. Tengejin Toyon ne ECC taw sa saka pyo go la kha da ba. Di ma di lo la lo ya bi so ra go Facebook ma twi ya le. Tor tor le le kaung ma de. Ya di uru ga pu le pu. Na bro ta ta ya ya le shi ro khu lo myo amu wo ka ma shi de niya myo la ya da kaung de le. အခုလိုပါရီမျိုးကြီးရဲ့အထင်ကရမျောစင်ကြီးပေါ်မှာရှုခင်းအလှကိုခံစားပြီးမိတ်ဆွေတငယ်ချင်းတွေနဲ့ဆုံတွေ့နေကြသူတွေမနည်းလှပါဘူး COVID-19 ကရောဂါကြောင့်အသွားအလာကန့်သတ်မှုတွေပြင်းထန်မှရှိခဲ့ပေမဲ့အခုလိုပြန်လည်သွားလာနိုင်ကြချိန်မှာအရင်ကပူပန်မှုတွေကိုခဏမေ့သွားစေတယ်လို့သူတို့ကပြောပါတယ် C'est un peu exceptionnel c'est quand même iconique à Paris ဒီနေရာကပါရီမြို့ရဲ့အင်မတန်ထူးခြားတဲ့နေရာလေးလေကတဲ့တွေတက်ပြီးတော့မျောစင်ဘောကနေပါရီမြို့အလောက်ကိုကြည့်ရတာမယုံနိုင်စရာပါ Eiffel မျောစင်ကြီးစီလာကြသူတိုင်းနှာခေါင်းစည်းဝတ်ဆင်ကြဖို့လိုအပ်တယ်လို့ဒီဇိန်းတွေတယောက်နဲ့တယောက်ကြားခက်ခွာခွာနေကြဖို့လည်းအကြံပြုထားပါတယ်ကက်ယောဂါကြီးကြောင့်စိုးရိမ်ပူပန်မှုတွေရှိနေကြသေးချိန်မှာအခုလိုအေးအေးဆေးဆေးလာပြီးစားတောက်နေကြသူတွေကိုမြင်ရတာကိုမျောစင်တာဝန်ရှိသူတွေကဝမ်းသာနေကြပါတယ် It's a part the heart of France.But it's the heart of the world as well because everybody in the world ဒီနေရာကပြင်သစ်ရဲ့အထင်ကရနေရာတွေမဟုတ်ပါဘူး။ကဘာကြီးရဲ့အထင်ကရနေရာလည်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ Eiffel မျောစင်ကိုလူတိုင်းသိကြတယ်လေ။ COVID-19 ကပ်ရောဂါကြောင့်ခက်ခဲတဲ့အခြေအနေတွေရှိနေတဲ့ကြားမှာလူတွေစိတ်အေးလက်အေးလာနိုင်တဲ့ Eiffel မျောစင်လိုနေရာမျိုးရှိနေတယ်ဆိုတာလူတွေအတွက်အားတက်မျောလင့်စရာလည်းဖြစ်စီပါတယ်။ပြင်သစ်နိုင်ငံပါရီမျိုးတော်မှာနှစ်ပေါင်း130ကျော်ရဲကမမမမတ်တည်ရှိနေတဲ့ Eiffel မျောစင်ကြီးဟာကဘာစစ်ပွဲတွေအောင်ပွဲတွေမတည်ငြိမ်မှုတွေစတဲ့ထူးခြားတဲ့အပြောင်းလဲပေါင်းများစွာကိုပြင်သစ်ပြည်သူတွေနဲ့အတူဖြတ်တန်းခဲ့ပါတယ်။ပျော်စရာဝမ်းနည်းစရာအဖြစ်တိုင်းမှာပြင်သစ်နိုင်ငံသားတွေကိုအားပေးနေတဲ့
နိုင်ငံရဲ့အထင်ကရ FL မျော်စင်ကြီးကတော့ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်သူစီလာလည်းမဲ့ဧည့်သည်တွေကိုအမြဲကြိုးစိုးနေမှာဖြစ်ပါတယ်ရှင်။